ကိုတိုင်းဒေသကြီးအနောက်ပိုင်းပြည်ခရိုင်ဗရောင်းမြို့နယ်ပေကြီးရွာအနီးပသိမ်မုံရွာကားလမ်းပေါ်မှာဒီကနေ့မနက်ပိုင်းကဖျားဖူးရင်တစည်းတိမ်မောက်ခဲ့တဲ့အတွက်လူနှုတ်ဦးသေဆုံးခဲ့တယ်လို့သိရပါဗယ်။ပေကြီးကျေးရွာအနီးပသိမ်မုံရွာလမ်းမိုင်တိုင်အမှန်149မိုင်5ဖာလုံးနဲ့149မိုင်6ဖာလုံးမှာမုံရွာဘက်ကနေပသိမ်ဘက်ကိုရင်မောင်းစော်မင်းမောင်းနှင်နဲ့အပြာနုရောင်ဖျားဖူးရင်တစည်းဟာလမ်းချော်ပြီးအရှိန်မထိန်နိုင်ပေကျွန်းပင်ကိုတိုက်မိတိမ်မောက်ခဲ့ရာအမျိုးသမီးနှစ်ဦးသေဆုံးခဲ့တာဖြစ်တယ်လို့စုံစမ်းသိရှိရပါဗယ်။အဲ့ဒီရင်တိမ်မောက်မှုကိုတွားရောက်ကူညီပေးခဲ့တဲ့မိုးမြင့်တာနိုင်ကူညီမှုအသင်းဥက္ကဋ္ဌဦးမိုးကြီးကသတင်းကြတာကရန်ကုန်နိုင်ကူညီမှုအသင်းကနေပြီးတော့ဖုန်းဆက်ခဲ့တာဖြစ်ပြီးဖျားဘူးရင်တစည်းတိမ်မောက်နေရဲဆိုတဲ့အတွက်၎င်းတို့စုံစမ်းမှုတွားခဲ့တယ်လို့ပြောပါရယ်လမ်းတစ်ဝက်လောက်အရောက်မှာတေချာတဲ့သတင်းရပြီးပဲကြီးနားမှာဖြစ်တဲ့အတွက်အုံရှိပင်နိုင်ကူညီမှုအသင်းကရောက်ရှိနေပြီးသူတို့ကဲထုတ်နေတယ်လို့အဆိုပါဦးမိုးကြီးကဆက်လက်ပြောပါရယ်ကားကိုပြန်လည်ထောင်ဖို့လုပ်နေရဲဆိုတဲ့အတွက်တစည်းပြန်လာပြီးကျန်တဲ့နှစ်စည်းကိုဆက်လက်လွတ်လိုက်ရမှာကဲထုံနေစဲမှာလူတအူးတည်ဆုံးခဲ့ပြီးနောက်ထပ်တအူးထက်ဆုံးတဲ့လူလည်းကြားသိရက၎င်းတို့အပြေကကားနှစ်စည်းကတော့လူနာသုံးဦးကိုပြည်စင်းယုံကြီးကိုခေါ်လာခဲ့တယ်လို့ဦးမိုးကြီးကဆက်လက်ပြောပါရယ်အဲ့ဒီရင်တိမ်မောက်မှုမှာမော်တော်ယာဉ်ပေါ်ပါလာသူ32ဝက်နဲ့အမျိုးသမီးတအူးကနဦးတည်ဆုံးခဲ့ကကျန်တအူးလည်းထပ်မံတည်ဆုံးခဲ့ပြီးတည်ဆုံးသူစုစုပေါင်းအမျိုးသမီးနှစ်ဦးဒဏ်ရာရရှိသူ20ခန့်ရှိခဲ့တာဖြစ်ပါရယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရဲအုပ်ဇော်ဝင်းထွတ်ကတရားလိုပြုလုပ်ခါထုံးပိုတိုက်နယ်နေမြေရဲစခန်းမှာရှင်ပငါးမြင့်ဆောင်2010ပုံမှ304ကကြီး330338တို့နဲ့အရေးယူထားရှိတယ်လို့သိရပါဗျ။